ပါလေနော်ဟယ်လိုတိုင်လွင့်နေတယ်ဘာလို့ဖုန်းနေခေါ်နေရတော့ဟယ်လိုဘယ်လေးတေဝေးပြောင်းနော်ဒီမှာပြန်ဆော်လာတာပါမော်ဒယ်လေလာနေရတော့ပြီတယ်ဘာလို့ဘယ်လေးလေးဒါပေါ်လဲစတဲ့စက်ပြဲလေရရရရရနော် ก็ลุซาเวตะลงปอกเลยเปียเนาะอ่าละบ่โอ้เลยเปียเบลลี่อ่าเอามาเลยเนาะเอามากูโลกะโอ้เลยเปียเบลลี่โอ้เลยเปียเก็บลุซาเวปอกกูหลูบาเลยซาเวปอกมาเนาะ ชิดเลยเนาะจ่าไปเลยเนาะสินลาชูนี่บาเลยเอามาเลยเนาะเบลลี่อ่ะเลยตรุใส่ซูนี่แหละมึงนี่แหละเนาะใส่ซูนี่เนาะนับปวยซะโลหน่ายเนาะบาเลยจิ๊ดออกเลยเนาะเอามาพี่เอามาเลยเปียเบลลี่ ตัวเนี่ยเปล่าเนาะเบลลี่แจ่มเลยแช่โทรได้มั้ยตะบวยเลยว่ะเอาลงซ่อมเหมือนเดี๋ยวทุกตัวซ่อมไปทุบไปพี่อ่ะไม่เอาไม่เอาไม่เอาอ้าอย่ามาลุกตัดเลยกะลากะลาเนี่ยใหญ่ เน็ตตะลิ้นเปลี่ยนลีกอ่ะลาเสร็จตัวไปแล้วกูเป้ซะกันน่ะนี่เนี่ยกูเนี่ยช้าตาเนี่ยกูไก่ปัดกูเนาะเออได้ตรงโซ่ละโอเคป่ะกูอีจานนี่ไม่ตรงมาแล้วกูเว้นกูแท้เอาเดเบลลี่อ่ะชื่อเลยเปียเล้งมาเว้ยกูป่ะอ่ะเดี๋ยวๆเนาะไม่พอ ตามหมดแล้วไม่มาวะกูอ๋อก็ไอ้เหี้ยจิซอยซอยเออแน่นอนมาไปเสร็จเนี่ยไปได้ดิเลเวลปูนอกด้านสุดแล้วเนี่ยก็เก่งอยู่ชี้ดิเอ้ยโอ้ดีแล้วเว้ย ร้านนี้มาหมดแล้วป้าไปแล้วเนาะป้าไปแล้วดูแลตัวอยู่อ่ะเดี๋ยวเอาไปเลยร้านนี้มาหมดแล้วป้าไปแล้วเนาะป้าไปแล้วดูแลตัวอยู่อ่ะฮะกูโดนเลย ဟုတ်တယ်ဗျာမာရတယ်အဲ့ဒါမနေ့ကမနေ့ကဆယ်ကက်လေးကျွန်တော်ယူသွားပေးရတယ်ဟုတ်တယ်ဟောတာလေးလေးဝေးပြီးတော့ပါပြီ ငါနာရေးတို့ရအောင်ပြန်အောင်လုပ်ပါဘူး။3-1ဖြစ်သွားခဲ့တယ်။3-1ပါ။ဟေး။
ောင်းတယ်ဗျာနော်သူတန်းအေးပါအေးရပါမိမိဟောနေဗျာမယ်လေနော်ကိုကြီးခုမှကြာတင်မရတော့ကြာနော်ဘာလို့လဲဆိုတော့3 over ပြီးကြာဖြစ်သွားကြာနော်
Thank you.
5 sip up. I'm not that far away, you know? 5 sip. You know how much? Yeah.
谢谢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 他这路就是呼吸的意思。这路就是个松鸡的。修挖的挖了那是。保姆那路我没有。哭。保家店的我没有哭到吧。现在我看到了就能现在把那个那样的9 5吧哦9 10吧9 10吧10来吗ကျွန်တော်စီကျစီရဟုတ်တယ်ကာတာရပူကောင်းတာခုမနကပုံလိုက်တာဗောလူလေးရိုက်လို့ရတယ်ကောင်းနေပါလေပေါ့ဟုတ်ကြောင်းလိုက်ရငါတို့ကျွန်တော်မဟုတ်ခုံဖနှက်နဲ့ခုံဖနှက်နဲ့ခတ်ဘယ်ငါတို့အစင်မပြေလို့စီရင်ဂရော့တက်လာရင်ခုံဖနှက်နဲ့ခုတ်အောင်对呀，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 对
sẽ này mà cái đó áp phi vào nó ¿Qué?
ောမကြီးနဲ့လူနဲ့ပဲစားတယ်။ဟုတ်တယ်။ဖယ်လေးခေါ်ကတော့ပောက်သွားတယ်။ 7 9 မှာ။ရနိုင်တယ်ဗောနော်။9799 7မှာမပေါ့ရနော်တောင်းကြလေဟုတ်ရဲ့ဒီတဲ့တော့ဆိုင်တောင်းလိုက်ဟောက်ပိုက်အောက်ကထွက်သွားပါလေနော်တန်း7မှာတန်း7ဖြစ်သွားပါပြီနော်ဒီစကားပြောတာစကားပြောပါလေဗျာကိုသေးလူအတန်ဒီဘက်ရောက်နေလို့ကိုသေးလူအတန်နဲ့ပဲလွတ်ထားတာပါတိုက်ကလွတ်ရတာပြင်းလာအားရလေညောင်းလာပြားကြောင့်အနောက်မှာလမ်းနေရယူမကြည့်နိုင်ဟုတ်တယ်ချစ်တယ်ဗျနိုင်ပါသေးတယ်နော်လေးရအောင်ဘယ်တော့မလွယ်သေးဘူးဗျ7တက်မဟုတ်တယ်ကတဲပွဲဆော့မလို့ခါဦးမယောဂါတစ်မျိုးပြီးတစ်မျိုးပြင်ဟုတ်တယ်အဲ့ဒါကိုမျက်လုံးတစ်ခါမှမပြင်းဘူးတဲ့ကသာသမားဒီပေါ်စီလာတဲ့ဟာဓာတ်တော့ခရီးစီလာဟုတ်ပါဘူးအာဝါပိမ့်မယ်ဆိုလို့ပါအားကြောင့်မပြောတော့မလို့ချင်းတော့ကြအတူတူပြန်တော့ကြီးရနော်ပါပဲကြလာလူပါလာလူပါ7တန်းပါအမေကမင်း90 7တန်းပါနော်ကပ်ဘူးရော7မှာပါဘောလည်းများရ10မှာဖြစ်သွားတယ်ကြနော်ညီနေပါတယ်เนาะညာနေပါတယ်ကျွန်တော်ကစားတာဟုတ်ကဲ့လာခဲ့ပါเนาะကျွန်တော်ကလာလာလို့ရပါတယ်ခဏလေးစားရပါတယ်ပါရီလို့လည်းမဆိုင်ဘူးသူလည်းလိုက်ရတယ်ငါမကြိုက်ပါရီလို့လည်းမဆိုင်ဘူးဟုတ်လားလို့လည်းဘူးတော့ဘုံမြောက်ဘုံမြောက်ငါမကြိုက်ပါရီပါဘူးဘူးလို့လောက်ပဲไอ้แกมาไอ้แกมาอ่ะอะไรเนี่ยไลน์แท้มาเปล่าไม่เข้าเลยထိပါရယ်เนาะတန်းအိမ်ပါဟေးဟေးတမရမှာဟိုကြရယ်ကြရယ်ကြိုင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 ်
န်းနိုင်မောเลเวลเต็มอ่ะ
58မိနစ်ရှိပါတယ်เนาะWhat?
လေးပန်းထားပါဘာလို来吧，出不来我们。来，你先来。哦哦，来呗来呗来呗路，来奥古查路，来奥古查路。
နော်ကဲကလုံးနဲ့ပဲသုံးတက်သွားမလားဆိုတော့အဲ့နောက်ဆုံးကြောင်းပဲဖြစ်မလား¡Vamos! ¡Vamos! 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 ¡
်ကြီးကပေးကြတဲ့ညီကိုများလည်းအားလုံးကျေးဇူးများကြီးတင်ပါတယ်။ကဲအားလုံးပဲကျေးဇူးများကြီးတင်ပါတယ်နော်။ဒီကစပွန်ဆာပေးတာကတော့ဒီဘက်ကုမ္ပဏီကပေးတဲ့နေတာတော့ကျွန်တော်ပေးသေးတယ်နော်။ရှယ်လီနဲ့ကုမ္ပဏီပေးတာပါတော့ဒီကိုပေါင်းလို့လည်း like လေးတွေ share လေးတွေ over on the line mode ပါတယ်နော်။ဖြစ်ပါတယ်အားလုံးပဲကျေးဇူးဟုတ်ကျေးဇူးများတင်ပါတယ်ဒီနေ့တော့ကတော့ဒီလောက်ပါပဲ။တကားလေးအားပေးနေပါတယ်။ကဲအားလုံးပဲနောက်ပါပဲနော်နောက်ပိုင်းမှာပြန်ပေးကြပါမယ်နော်။